မင်္ဂလာခင်ဗျာဒီတကားကျွန်တော်တို့ညီကုံမောင်နှမတွေကိုဖတ်ပြပေးချင်တာကတော့ဆရာကြီးရွှေတောင်ဤတသက်တာမှတ်တမ်းနဲ့အတွေ့အကြုံများစာအုပ်မှာဆရာကြီးဤသတ္တမကဏတသက်တာညီကုံကျုပ်ရဲ့အပိုင်း6ကိုရောက်ရှိလို့သွားပါခင်ဗျာဆရာကြီးရဲ့တသက်တာညီကုံကျုပ်အပိုင်း6ပါနားဆင်ပေးကြပါဦးခင်ဗျာဒီကနှလုံးကောင်းသောဦးနူတဲ့တမ်းပြည်ကိုအုပ်ချုပ်၍မင်းလုံးဤဝင်ကြီးချုပ်တယောက်သည်ရှင်းရှင်းပြတ်ပြတ်စဉ်းစားတတ်ဖို့လိုအပ်၏ပြည်သူလူထုချောင်ကြီးအောင်လုပ်ရမည့်မိမိဤတာဝန်ကိုဆောင်ရွက်ရာတွင်အပြစ်ပေးထားသည့်ရာဇဝတ်ကောင်းကိုအပြစ်အားလျော်စွာဒဏ်ပေးဒဏ်လျှင်ပေးရမည်တနာသည်သို့မဟုတ်ငရဲကြောက်သည်ဆိုကာရှောင်လွှဲ၍မဖြစ်တိရစ္ဆာန်၏အသားကိုစားနေကြဖြစ်သောလူမျိုးအားငရဲမကြည့်ကြပါစေနှင့်ဆိုကာတတ်တတ်ယုံများကိုပိတ်ပစ်၍နှိမ့်တမ်းမကြမိမိမလုပ်ဝင်လင်လဲရှောင်လွှဲ၍သာပေးတင်သည်တန်းပြည်အတွက်ဆောင်ရွက်ရာတွင်ငရဲကြီးလိမ်မည်ဟုထင်စရာရှိသောအမှုများကိုလည်းပြုတံကပြုရလိမ့်မည်လောင်းတော်လေးမြင့်မင်းသည်အပေငရဲသို့ကြခဲ့ရသည်ဟုစာကဆိုသည်ကျွန်ုပ်အားဝင်ကြီးရုပ်တင်မြောက်ကြလင်လုံမည်လောဟုမိညာအံကျွန်ုပ်တကူအာနာကိုမမော်သောအိမ်မျိုးရှိ၍လက်ခံခဲ့လင်တာဝန်ကိုရှောင်လွှဲပြီးငရဲကိုကြောက်လိမ့်မည်မဟုတ်လုံတင်သည်ကိုလုံလိမ့်မည်သာဖြစ်၏တဖက်၌စေနာကောင်းနှင့်ဤသူအကျိုးအတွက်လုံရမည်လုံရသည်ဟုသောဖြေလုံးဖြစ်သာမိမိကိုယ်ကိုဖြေယူပါလိမ့်မည်ဥနု၏အဖြစ်ကကောင်းကျင့်ဆင်းလဲခြင်းညစ်ပတ်ယုံမာခြင်းမဟုတ်လောကကြောင့်နှင့်ဓမ္မကြောင့်ကိုပိုင်ပိုင်ခြားခြားနားမလည်ခြားခြင်းပင်ဖြစ်သည်ဥနု၏ကောင်းမွန်သောအချက်တစ်ခုကိုကျွန်ုပ်မြင်မိသည်မှာသူသည်ဝေဒန္တရာမြင့်ကြီးထက်ပင်တမာတိအလုပ်ကိုလှုပ်ထားပုံရ၍တတ္တိထုတစ်မျိုးရှိထားသည့်လက္ခဏာနှင့်ဝေဒန္တရာမြင့်ကြီးကဲ့သို့အတိုင်းပြည်မှနှင်ထုတ်ခြင်းခံရမည်မဟုတ်အယံကြည်ညိုသူများလည်းရှိသည်သူတန်တန်၌ရှိနေသည့်ဖီတာသဘောတရားများကြောင့်သူ့ဘာသာသူဆုံးခွာသွားရလိမ့်မည်ထင်သည်အချုပ်အပြင်ဖော်ပြရသောဥနုသည်စိတ်နှလုံးကောင်းနှင့်စေတနာကောင်းရှိတော်လဲနားလည်မှုမပြည့်စုံရှာခြင်းပညာဓိကမဟုတ်တဒါဓိကဖြစ်ပုံရသည်ဒီကသစ္စာနှစ်မျိုးတဲ့များစွာသောသူတို့ကအမှန်တရားသည်နှစ်မျိုးမရှိနိုင်တစ်မျိုးတည်းသာရှိနိုင်သည်ဟုပြောလေရှိကြ၏ကျွန်ုပ်သည်လောကုတ္တရာကြီးရနှင့်ပတ်သက်၍အခြားနေရာများတွင်ရေးကျင်သလောက်ရေးနိုင်သည်ဖြစ်သောကြောင့်ဤမှတ်တမ်းတွင်ဓမ္မရေးရာနှင့်ပတ်သက်၍အကျက်တဝင့်ရေးသားရန်ဆန္ဒလည်းမရှိသင်လျော်သည်ဟု၍လည်းမယူဆကြ။တို့ရာတွင်တစ္ဆာနှမျိုးရှိခြင်းကိုနားလည်ဖို့မှာလောကီသားများအတွက်လည်းလိုအပ်သည်ထင်သောကြောင့်ဤအကြောင်းကိုအနည်းငယ်ရှင်းပြရပါဦးမည်။လောကုတ္တရာကြီးရ၌သမုဒိတစ္ဆာပရမတ္ထတစ္ဆာဟု၍နှမျိုးရှိတကယ်သို့လောကဤကျင့်စဉ်များတွင်လည်းပုဂ္ဂလိကအနေဖြင့်ကျင့်စဉ်တစ်မျိုးအုပ်စုအနေဖြင့်ဆွေရည်ကျင့်စဉ်တစ်မျိုးရှိရပေသည်ရှင်းရှင်းပြတ်ပြတ်စဉ်းစားတတ်သောဉာဏ်မရှိကြလင်ဓမ္မခံကြောင့်ပြသောသမုဒိတစ္ဆာနှင့်ပရမတ္ထတစ္ဆာကိစ္စတွင်ရောထွေးခြင်းရှိတတ်တကယ်သို့ပုဂ္ဂလိကကိုခြင်းတရားနှင့်အုပ်စုကိုခြင်းတရားကိုလည်းမရှင်းမလင်းဖြစ်တတ်လေသည်ပထမအတွဲတွင်အချို့လူများကသမုဒိတစ္ဆာထက်ပရမတ္ထတစ္ဆာသည်သာလည်းမှန်ကန်သည်ဟုဆိုကသူမရှိငါမရှိပုဂ္ဂိုလ်တတ္တဝါမရှိဟုပြောပြီးလင်လှုပ်ခြင်းရလှုပ်သည်အထိဘယံပတ္တာဖြစ်သွားသူများလည်းကြုံမှုသည်စဉ်စစ်မှာဤတစ္ဆာနှစ်မျိုးအ내သမုဒိတစ္ဆာထက်ပထမတ္တတစ္ဆာကနည်းနည်း၍အမြင်ခက်သည်မှန်တော်လဲသူ့နေရာနှင့်သူမှန်ကန်ခြင်းကိုလည်းနားလည်ဖို့အရေးကြီးပေသည်သို့မဟုတ်ခဲ့လင်ယထာဘူဒ္ဓကြာသောအမြင်မျိုးမရရှိဘဲလွဲလွဲချော်ချော်ဖြစ်ကုန်တတ်ပေသည်ကျွန်ုပ်သာမင်းဖြစ်ရလင်ဒီတကတဖန်ပုဂ္ဂလိကကျင့်စဉ်နှင့်အုပ်စုကျင့်စဉ်များ၌လည်းအလားတူပိုင်းခြားနားလည်ဖို့အရေးကြီးလေသည်ပုဂ္ဂလိကကျင့်စဉ်ရလူတစ်ဖက်သားကိုသနာကျင်နာခြင်းကူညီဆောင်မခြင်းသည်ကောင်း၏မြတ်၏ချီးမွမ်းထိုက်၏တို့ရာတွင်လူတစ်ယောက်သည်အကျဉ်းသားသမားတစ်ယောက်ကိုသနာသည်ဆို၍ထောင်ထဲမှထွက်ပြေးကိုကူညီသည်ဖြစ်စေမင်းတစ်ပါးသည်အကျဉ်းသမားကိုသနာသည်ဆို၍ခဏခဏထောင်ဝင်းပြီးလွတ်ပေးသည်ဖြစ်စေအုပ်စုကျင့်ဝတ်ကိုဖောက်ဖျက်ရာရောက်ပေလိမ့်မည်ကုသိုလ်ရသည်ထင်၍လွတ်ပြေခြင်းဖြစ်ပါမူသာ၍ဆိုသည်ဤ။နာမည်ကောင်းလိုခြင်း၍လှုပ်လင်လဲအလားတူပင်ဟိန္ဒူဝါဒသို့မဟုတ်ဒီဝရဝါဒကိုကြက်၍တက်တက်လွတ်စားလိုလင်ပုဂ္ဂလိကအနေဖြင့်လှုပ်နိုင်ခွင့်ရှိ၏။တို့ရာတွင်မင်းတစ်ပါးသည်တိရိစ္ဆာန်များကိုတနာသည်သို့မဟုတ်လူတွေကိုလဲငရေမကြီးစေစေနှင့်ဆိုကာတတ်တက်ယုံတွေကိုပိတ်အင်းတွေကိုပိတ်ပိုက်ကွန်တွေကိုသိမ်းပိုက်ကွန်ရဲ့သူတွေကိုဖမ်းစသည်ဖြင့်တက်တက်စားစရာမပေါ်နိုင်အောင်အာဏာနှင့်ပြုလုပ်မည်ဆိုပါမူကားထိုမြင့်သည်အုပ်စုကျင့်စဉ်ကိုဖောက်ဖျက်ရာကြပေလိမ့်မည်
လူတစ်ပါး၏လက်မျိုးကိုလူယူခြင်းသည်ပုဂ္ဂလိကကျင့်စဉ်အနေဖြင့်မှားသည်ဟုဆိုရပေမည်။ထို့ရာတွင်တောင်သူလူသမားတိုင်းကိုယ့်မိကိုယ်ကိုလှုပ်ရှားခွင့်ရှိပါမှလူများစုချောင်းချီးနိုင်တော်မည်ဟုယုံကြည်ခဲ့လျင်ထိုကဲ့သို့ဖြစ်အောင်စီမံခြင်းသည်အုပ်စုကျင့်စဉ်အရလမ်းမှန်သည်ဟုဆိုရပေလိမ့်မည်။ကျွန်ုပ်ဖို့မှာတကူအနာကိုမဲမောသူတယောက်မဟုတ်သည့်အတွက်ကြောင့်လက်မျိုးတွေကိုသိမ်းယူမိမင်းအဖြစ်ကိုမလိုချင်ပဲရှိရသည်။ငယ်ကြီးမိကိုကြောက်လာသောကြောင့်မဟုတ်ချေအကယ်၍တကူအနာကိုမဲမောပြီးမင်းလုံမိပါမူကားငရဲကိုကြောက်လိမ့်မည်မဟုတ်ချေခံစရာရှိလည်းလည်းခံပြီးဝိတရားကိုတော့ရှောင်တိန်လိမ့်မည်မဟုတ်တတ်ထိုက်သူများကိုလည်းတတ်ဖို့အမိန်ပေးလိုက်မည်သာဖြစ်သည်။ပုဂ္ဂလိကကျင့်စဉ်နှင့်အုပ်စုကျင့်စဉ်ကိုလည်းပိုင်းခြား၍ဒါမလဲတကူအနာကိုလည်းမက်လိုက်သေးတဏ္ဍတ္တိဆိုသောနာမည်ကောင်းလေးလည်းယူလိုက်ခြင်းသည်ဆိုပါလင်အကျဉ်သူသည်မင်းဖြစ်သို့မဟုတ်ဝင်ကြီးချုပ်ဖြစ်နှင့်မလျော်ကန်ဟုကျွန်ုပ်နားလည်သည်မိမြလောက်စိတ်နှလုံးကောင်းသောပုဂ္ဂိုလ်တယောက်ပင်ဖြစ်စေကမူဝင်ကြီးချုပ်ဖြစ်သည့်အခါတိုင်းပြည်ချောင်းချီအောင်စီမံရမည်မိမိတာဝန်ကိုရှောင်တိန်ခဲ့လျင်သူကိုယ်တိုင်လည်းဆန့်ကျင်ဘက်သဘောဝါများဆန့်ကျင်ဘက်သဘောဝါများနှင့်တွေ့ရ၍ပြည်သူလူထုမှလည်းစီဝါရေးကြက်တဲများနှင့်တွေ့ရမည်ဖြစ်သောကြောင့်နောက်ဆုံးတစ်နေ့တွင်သူ့ဘာသာသူစိတ်ညစ်ပြီးတိန်ရှောင်ထွက်ပြေးရမည်ဖြစ်သည်ဒီကသာရကတခုတဲ့မြမပြည်၌လယ်များကိုနွားများဖြင့်ထုံရဲကြရသောကြောင့်နွားများမလုံလောက်မဖြိုးဆိုး၍စစ်တပ်မှတပါနွားတက်သုံးနွားတက်ယုံများပိတ်ထားခြင်းကိုရှိပါစေဦးနော်အိန္ဒိယပြည်မှရှေ့တခေလုံးတင်သွင်းခဲ့သည့်စတားကြောင့်အမဲချောင်များတင်သွင်းခြင်းကိုပိတ်ပင်ထားလိုက်သည်မှာနားမလည်နိုင်အောင်ရှိတော်သည်ကျွန်ုပ်ကိုယ်တိုင်တောင်သူဆက်နွယ်ဖြစ်၍တောင်သူလူသမားများနှင့်လက်ပွန်တနီးနေထိုင်ခဲ့မှုသည်ဖြင့်တောင်သူလူသမားများ၏စားပုံတောက်ပုံလေပုံထိုင်ပုံကြောင့်ကောင်းကောင်းကြီးတည်သူတယောက်ဖြစ်သည့်အတိုင်းပွင့်လင်းစွာရေးသားရမည်ဟုဆိုပါလင်၎င်းတို့အကြိုက်ဆုံးဖြစ်၍ဈေးပေါ်ဆုံးလည်းဖြစ်သောဟင်းလျာမှာအမဲချောက်ပင်ဖြစ်သည်ဝတ်သားကြက်သားဘဲသားငချင်းသားသည်ဝင်ကြီးဝင်ကလေးဆေးဆက်ကြီးကုံစဲပွဲသားတို့နဲ့ထမင်းကိုလေချောင်းထဲမှတွန့်ချသည့်ဟင်းလျာကောင်းများဖြစ်တဲ့ကဲ့သို့အမဲချောက်သည်လည်းတောင်လူလူသမားများနှင့်စင်ရသားလုံသမားများတို့ထမင်းကိုလေချောင်းထဲမှအောက်သို့တွန့်ချပေးသည့်ဟင်းလျာကောင်းတစ်ခွက်ဖြစ်သည်လူသက်တော်သည်ဆင်းရဲချမ်းသာမရွေးဟင်းကောင်းလေးတစ်ခွက်မပါလင်ထမင်းလုတ်ကိုလေချောင်းထဲမှအောက်သို့ဆင်းအောင်မြုံမချနိုင်သဖြင့်ဆန့်ငင်ဆန့်နေဖြစ်နေတတ်သည်ဖြစ်ရာအထက်တန်းနှင့်လူရတန်းများကထမင်းလုတ်ကိုကြက်သားဝက်သားငချင်းသားဖြင့်တွန့်ချသည့်ဤသူတောင်သူများနှင့်အလုံတော်မှဆင်းရဲသားတို့မှလည်းအမဲချောက်ကိုဒရိုင်ဘာဖြစ်နှင့်အသုံးပြုရ၍ထမင်းလုတ်ကိုလေကြောင်းအောက်သို့ကြောက်အောင်မောင်းချကြရလေသည်ဈေးပေါ်၍သူတို့လည်းကြိုက်သောအမဲချောက်ကိုပိတ်ပင်ထားလိုက်ရတွင်ခမည်းများမှာထမင်းလုတ်ကိုဒရိုင်ဘာမှာပဲမောင်းချရသည့်မောင်းချရမဖြစ်နိုင်သည့်အတွက်ကြောင့်ငသေးငနှုတ်ငချောက်ရို့ကြက်ရို့ကလေးများကိုမမီမကန်းနှင့်ဝယ်ယူစားတော့ရသည်ဖြင့်ပက်ဆက်လက်အပိုကုံကျေနပ်မှုလည်းမရရှာကြသည်ကျွန်ုပ်သည်ဤကြောင်းကိုစိတ်ကူးဖြင့်ရေးသည်မဟုတ်ဆင်းရဲသောလူဒန်းသားအကြောင်းကိုကောင်းကောင်းကြီးသိ၍ရေးခြင်းဖြစ်သည်အမဲချောက်သည်စင်ရသားများဖို့၌ဒရိုင်ဘာကောင်းကြီးဖြစ်၏ဖို့လိုဖို့ချက်လိုချက်ထောင်းပြီးငယုတ်သည်နှင့်ကြောလိုကြောအလုံးသမားလယ်သမားတို့အကြိုက်ဆုံးသောဟင်းလျာတစ်ခွက်ဖြစ်၏ဤမြတ်လောက်လူများစုကနှစ်သက်သဘောကျသည့်အာဟာရတစ်ခုကိုမြန်မာဆိုးရကနိုင်ငံခြားမှမသွင်းရဟုပိတ်ပင်ထားခြင်းမှာကျွန်ုပ်ဖို့ရ၌လုံလောက်သောအကြောင်းပြချက်ရှာမရအောင်ရှိပါပေသည်ဒီကဤသို့ဖြစ်လေသလောတဲ့မဲကြောက်ကိုနိုင်ငံခြားမှာတွင်းခွင့်ပြုခဲ့လျင်နိုင်ငံခြား၌နွားများသေးရလိမ့်မည်မြန်မာပြည်၌လူသမားလေသမားဆင်းရဲသားတွေအကျက်တဲခြင်းအစားတောက်ဈေးနှုန်းကြီးမြင့်ခြင်းအရေးထက်နိုင်ငံခြား၌မြေသည့်အတိုင်းပြည်တွင်ဖြစ်စေနွားတက်တော်ဝါတွေသေရမည်ရေးကပုံမှုကြီးကျယ်သည်ဟုယူဆကြသလိုသို့ဆိုလျင်နွားတက်တော်ဝါဤသက်သည်အခြားတက်တော်ဝါများဤသက်ထက်၎င်းမြန်မာတိုင်းသူပြည်သားတို့၏စီးပွားရေးကြက်တဲမှုထက်၎င်းပုံမှုဂရုစိုက်တဲ့သည်ဟုဆိုပါဆိုလိုပါသလိုနွားဤသက်သည်ခြားတော်ဝါများဤသက်ထက်အရေးကြီးသည်ဟုဗုဒ္ဓဘာသာကျမ်းစာတစ်စောင်တစ်ဖွဲ့ကညွှန်ကြားခြင်းရှိပါသလောကျွန်ုပ်ဤယူဆကိုတင်ပြရလင်နွားသားကိုရှောင်၍နွားကောင်ကိုအထူးအလေးကယူပြုခြင်းသည်ဟိန္ဒူဘာသာမှစိတ်ဝင်လာသည့်အယူဝါဒတစ်ခုဖြစ်၍ကောင်းမြတ်တဲ့ရောင်ရောင်နှင့်ဗုဒ္ဓဘာဝါဒကိုတွန်းဖယ်ထုတ်သည့်အရေးနမိတ်တစ်ခုဖြစ်သည်အစားတော်ဈေးနှုန်းကြီးခြင်းကြောင့်လူတွေကြက်တဲမှုထက်နွားဤအသက်ကနိုင်ငံခြားမှနွားပင်ဖြစ်စေပုံမူကယူပြည်သင်သည်ဆိုသောယူဆသည်ဟိန္ဒူဝါဒယူဆတတ်သက်ဖြစ်၍တိုင်းသူပြည်သားချောင်ချီအောင်ပြုနိုင်စွမ်းသည့်အစိုးရတစ်ခု၏မှန်ကန်သောနိုင်ငံရေးအမြင်တစ်ခုမဟုတ်ချေဒီကဒေဝရဝါဒတဲ့
မာသာမစားခြင်းသည်ဟိန္ဒူဝါဒဖြစ်သည်ဟု၍၎င်းတက်တက်ဆောင်ခြင်းသည်ဒီဝါဒဝါဒဖြစ်သည်ဟု၍၎င်းရေးသားဖော်ပြကြရာမာသာအကြောင်းကိုရေးခဲ့ပြီး၍တက်တက်ဆောင်ခြင်းဤဒီဝါဒဝါဒဖြစ်ပုံကိုရှင်းပြရပေအောင်မည်ဘုရားလက်ထတော်၌ရောက်ခွာတော်ဒီဝါဒသည်အကြောင်းကောင်းတစ်ခုရသည်ထင်နှင့်မြတ်စွာဘုရားထံတော်စွန်းသို့ချင့်ကပ်ပြီးလင်ယဟန်တော်များကျင်းသုံးလိုက်၌ရန်အတွက်ဆိုကားဝိနည်းပြည့်ချက်၅ချက်ကိုအကြံပေးလျှောက်ထား၏ထို၅ချက်မှာနံပါတ်၁ယဟန်များသည်မြို့ကျောင်းများ၌မနေဘဲတောကျောင်းများ၌သာတရင်သုံးကြရန်နံပါတ်၂လူများပို့သောဆုံးကိုမဖုံးပေးဘဲဆွန်းကြွေးများလည်းမလိုက်ဘဲဆွန်းခံ၍သာစားရန်နံပါတ်၃ပန်းတကူသင်္ကန်းကိုသာဝိတ်ယုံကြရန်နံပါတ်၄တက်တပင်သို့မဟုတ်ဝါတပင်အောင်၌သာနေကြရန်နံပါတ်၅တက်တက်လွတ်စားကြရန်ဖြစ်လေသည်မြတ်စွာဘုရားသည်ဒေဝဒတ်၏အကြံပေးချက်၅ခုစလုံးကိုတစ်ခုမှလက်မခံဘဲ၅ခုစလုံးကိုပယ်ချတော်မူခဲ့ရာတက်တက်လွတ်စားခြင်းနှင့်ပတ်သက်၍ကြားသားမြင်သားရည်သားဟုဆိုရသောအစွန်းသုံးပါးလွတ်ခဲ့လင်ဖုံးပေးနိုင်ကြသည်ဟုမိန့်တော်မူလေသည်ဒေဝဒတ်၏ကြံပေးချက်၅ချက်မှာသူတော်ကောင်းကိုအထင်ခံခြင်းသည့်လူဝိမ့်များချိုက်ရှင်စပွဲဖြစ်ပေရာကအနည်းရှိရန်ချိုသည်ဒေဝဒတ်၏မွန်မြတ်သောအကြံပေးချက်ကိုဗုဒ္ဓကလက်မခံကောင်းသလိုဟုသဘောမကျဖြစ်ကြ၍ဗုဒ္ဓတည်းပင်ဒေဝဒတ်ကကိုကျင့်တရားရာတွင်သာသေးသည်ဟုထင်မှတ်ကြသည့်လက္ခဏာနှင့်ဗုဒ္ဓကိုယ်တော်မြတ်ကိုစွန့်ပြီးဒီဝရတ်နောက်သို့ကောက်ကောက်ပါအောင်လိုက်သွားကြသည်ဟုဆိုလေသည်ဤလက်ထ၌လည်းအသားဆောင်ခြင်းနှင့်ပတ်သက်၍ဗုဒ္ဓဤအစွန်းသုံးပါးဟောပြောချက်ကိုမကျေနပ်မလုံလောက်ဟုမှတ်ယူကြရသည့်လက္ခဏာနှင့်ဒီဝရတ်ဤညာကွန်းခြင်းကိုလက်ခံသဘောကျပြီးတက်တက်လွတ်စားကြသောလူများသည်ရှင်ဒီဝရတ်ဤတစ်ဖက်အဆက်အနွယ်များဖြစ်ကြဟန်တူသည်ဟု၍သာဆိုရန်ရှိပေတော်သည်ဒီကတန်တရားဖြစ်တတ်ကြသောကိစ္စတစ်ခုတဲ့တရားသူကြီးတယောက်သည်လူတတ်မှုထင်ရှားသောတရားခံတယောက်ကိုသေစားသေးစေဟုအမိန့်ပေးသည့်အခါထိုတရားသူကြီး၌ငရေကြီးသည်ဟုယူဆသူများရှိကြ၏။ဤကြောင့်နှင့်ပတ်သက်၍ဗုဒ္ဓ၏သားတော်ကြီးဖြစ်သောရှင်သာရိပုတ္တရာနှင့်အာနာသာလူတတ်သမားတယောက်၏အဖြစ်အပျက်ကိုထောက်ထားနေဖြင့်စဉ်းစားထိုက်လာပေသည်။တနေ့တစ်၌ရှင်သာရိပုတ္တရာ၏တရားပွဲတစ်ခုတွင်အာနာသာရာဇဝတ်ကောင်းများကိုတတ်ရသူတယောက်သည်ရှင်သာရိပုတ္တရာဟောပြောသည့်တရားကိုမနာနိုင်မဲငိုင်လျက်ရှိ၏ထိုချင်းရာကိုရှင်သာရိပုတ္တရာမြင်တော်မူ၍အာနာသာအမိတော်မူရာထိုသူကမိမိမှာအာနာသာတယောက်နေဖြင့်ရာဇဝတ်ကောင်ကြောင်းများကိုတတ်ခဲ့ပူသောကြောင့်ကောင်းစွာတရားမနာနိုင်မဲမိမိ၏မကောင်းမှုပြုခြင်းများအတွက်တွေးတောပူပန်လျက်ရှိပါသည်ဟုလျှောက်ထား၏ထိုအခါရှင်သာရိပုတ္တရာကရာဇဝတ်ကောင်များကိုတတ်ရခြင်းသည်တင်ဤသဘောလျောက်တတ်ခြင်းလို့ဟုမိတော်မူရာအာနာသာကမင်းမင်ရတတ်ရခြင်းဖြစ်ကြောင်းလျှောက်ထား၏ဤတွင်ရှင်သာရိပုတ္တရာကဤတို့ဖြင့်လင်တင့်၌ဘာပူတရာရှိသည်နှင့်ဟုမေးတော်မူ၏ထိုချိန်မှစ၍အာနာသာသည်ရှင်သာရိပုတ္တရာဟောတော်မူသည့်တရားတော်ကိုကောင်းစွာနာကြားနိုင်သည်ဖြစ်၍သောတာပန်တည်းဟုစာဆိုရှိလေသည်ကျွန်ုပ်ယူဆမှာကအာနာသာသည်ရာဇဝတ်ကောင်များကိုပုဂ္ဂလိကသဘောအရတတ်ခြင်းမဟုတ်အုပ်စုစည်းကမ်းအရတတ်ရခြင်းဖြစ်သောကြောင့်အပြစ်မရှိဟုဆိုခြင်းသည်ထိုနည်းတူသောတရားခံကိုကျုံးမိန်ပေးရသောတရားသူကြီးများမှလည်းအုတ်စုစည်းကမ်းရဝိတရားကိုဆောင်ရွက်ရခြင်းဖြစ်သည့်အတွက်ကြောင့်အပြစ်မရှိဟုယုံကြည်သည်တို့ရာတွင်အခြားတစ်ဖက်၌လည်းတရားသူကြီးတယောက်သည်လူတတ်မှုတရားခံတယောက်အားအပြစ်ကျူးလွန်ကြောင်းမိမိသိရှိပါလျက်ငွေစားပြီးလွတ်ပြစ်ခဲ့သောသူ၏အသက်ကိုကယ်သည်ဆို၍ကုသိုလ်မရထိုက်သည့်ပြင်အဂတိလိုက်စားခြင်းအတွက်အပြစ်ရှိသည်ဟုကျွန်ုပ်ယုံကြည်သည်လူရင်ချုံ၌မင်းတို့ရာသားများနှင့်မင်းမှုတမ်းများဖို့မှာဥပဒေစည်းကမ်းတိုင်းရိုးသားစွာဆောင်ရွက်ခဲ့လင်အုပ်စုကျင့်စဉ်ရဝိတရားတိုင်းဆောင်ရွက်ခြင်းဖြစ်သည့်အတွက်ကြောင့်အပြစ်မရှိနိုင်အပြစ်ရှိသည်ဆိုရင်လည်းမဆိုဆလောက်လေးများသာရှိတင်သည်အဂတိလိုက်စားမှုသည်ကြလင်သာ၍အပြစ်ကြီးသည်ဟုရဲရဲကြီးယုံကြည်လျက်ရှိသည်ဤကြောင့်ရာများမှာစိတ်တဘာဝအကြောင်းကိုနှစ်ပေါင်းများစွာလေ့လာသုံးသပ်ခဲ့ပြီးသည့်ကျွန်ုပ်၏အယူဆကိုတင်ပြခြင်းများသာဖြစ်ပါသည်ဒီကမကွယ်ပြောင်းနိုင်သောအစာပဲတဲ့အနောက်တိုင်းပြည်များ၌ဇာတိဆရာများအကြီးဆရာများမှစ၍များစွာသောအမှုပညာများသည်မိမိတို့ကွယ်လွန်သောမိမိတို့၏လက်ရာများသည်မကွယ်မပြောင်းဖဲအမြဲထာဝရစဉ်တည်နေရစေဖို့ဆိုသည့် immorality ယမန်ချက်ထားတတ်ကြသည်ဟုဖတ်ရဘူး၏ဤသို့သောယမန်ချက်မျိုးမှာလူကြဲများ၍အလွန်နိုင်မကြီးသည့်ပညာသည်နည်းငယ်လိုသာထားရှိဝင်ခြင်းဖြစ်၏ဇာတိဆရာဖြစ်ခါသား၌ကျွန်ုပ်သည်ဆိုပါရည်မှန်းချက်ကြောင့်ကိုကြားရဘူးတော့လဲမိမိကိုယ်တိုင်မူကားထို့သောရည်မှန်းချက်မျိုးထားနိုင်လောက်သည့်အခြေမျိုးတို့ဘယ်သောခါမှရောက်လိမ့်မည်
ဘယ်တော့ခါမှရောက်လိမ့်မည်ဟုအိမ်မက်မမက်ဝင်ခဲ့ဘူးပါ။အသက်ရွယ်ကြီးရင်လာ၍တရားဓမ္မကိုအားထုတ်လာသောခါနိုင်မှုကမကွယ်မပြောင်းနိုင်သောစာပေမျိုးရေးနိုင်ခဲ့ခြင်းတဲ့ဂုံယူခြင်းသည်ရေးသူဖို့လုံးဝအဓိပ္ပာယ်မရှိ။လူများကိုအကျိုးပြုသည်ထင်သည့်စာပေမျိုးရေးခဲ့နိုင်လင်နောက်လာနောက်သားများဖို့အကျိုးကျေးဇူးရှိစေနိုင်လိမ့်မည်ဖြစ်သောကြောင့်သူတို့၏အကျိုးရှိစေမှုတွင်မိမိ၏စာပေတည်နေရစေလိုသောဆန္ဒရှိခြင်းမူကိုကဝန်ခံရပေမည်။ဆိုလိုခြင်းမှာမိမိဂုဏ်ယူလို၍တည်နေရစေလိုခြင်းမဟုတ်။နောက်လာနောက်သားများ၏အကျိုးအတွက်တည်နေရစေလိုသည့်စေတနာများသာဖြစ်ပါသည်။ကျွန်တို့ရေးကသားများသောစာပေများနှင့်ကြာရှည်လင်းမြင့်ဒီနေလိမ့်မည်ဟုမျှော်လင့်မိသည့်စာပေဒီကဤမတ်တမ်းမဟုတ်လောကုတ္တရာရေးရာဆိုင်ရာဒိဋ္ဌိဒိဋ္ဌာမတ်တမ်းအစရှိသောဘာသာရေးစာပေများဖြစ်ပါသည်ဒီကအတွေးနှင့်ဆက်ရေးထောင်မိမိလက်ရများရာသက်ပန်တည်စေဖို့မျှော်လင့်သူများ၏ဂုဏ်ယူခြင်းများသည်လုံးဝအဓိပ္ပာယ်မရှိဟုဆိုခဲ့ခြင်းမှာဤသို့သောအကြောင်းကြောင့်ဖြစ်၏ဇာတိဆရာများသို့မဟုတ်အနုပညာဆရာများသည်မိမိတို့၏လက်ရများရာသက်ပန်တည်နေရဖို့ညိုလင်းကျထားကြခြင်းမှာစိတ်ကူးယဉ်မှုတက်တက်ဖြစ်၍အဆိုပါစိတ်ကူးယဉ်မှုပေါ်တွင်အခြေတည်ပြီးစိတ်ထဲ၌ဂုံယူခြင်းဖြစ်တန်ရာ၏ပညာတဲ့တရားနှင့်တွင်မှတယောက်တလေများသာဖြစ်နိုင်ပေရာကျွဉ်ညာရသော99ယောက်တို့၏လက်ရများမှာမကြမီတိမ်မြုပ်ကွယ်ပြောက်ခြင်းတို့ရောက်ကြရသည်ဖြစ်သောကြောင့်အတွေ့နှင့်ဂုံယူမိကြခြင်းသာဖြစ်ပေလိမ့်မည်ညိုလင်းကျမကိုက်သောပညာတဲ့များကိုထားပါဦးလက်ရများတကယ်တည်နေပြီးနာမည်ကြီးတစ်လုံးကျန်နေသည့်ဆိုင်းဆရာများနှင့်ပညာသည်များအကြောင်းကိုစဉ်းစားကြပါအောင်ဆိုမြန်မာပြည်၌ရှင်တလူဝင်သားရှင်မဘရထတာရနဝရေဥပ္ပဘာသာဥပုံညာအစရှိသောပုဂ္ဂိုလ်များအင်္ဂလန်ပြည်၌ရှေးစပီးယားမီတန်ဒစ်ကင်စသောပုဂ္ဂိုလ်များရုရှားပြည်၌ဒေါ်စတိုင်းချီကော့စသောပုဂ္ဂိုလ်များပြင်သစ်ပြည်၌ဗော်တယားဒရူးမတ်စသောပုဂ္ဂိုလ်များ၏လက်ရများနှင့်၎င်းတို့၏မိများသည်ယနေ့၌တည်လျက်ရှိကြ၍နောင်တွင်လဲကဘာချင်းအောင်တည်နေကြလိမ့်မည်ဆိုကြပါသို့ဖိုသူတို့သည်ယခုချိန်၌မြည်သည့်ဘဝသို့ရောက်ရှိနေကြပါသည်။၎င်းတို့သည်လူဘဝကိုရောက်လျက်ရှိကြသည်ဆိုလျှင်မိမိတို့၏လက်ရများကျန်နေရခြင်းအတွက်ပီတိသောမတ္တံဖြစ်နိုင်ခွင့်ရှိကြပါ၏လော။ဖြစ်လျက်ဘဝတွင်မိမိတို့၏ကျန်ရသောလက်ရများတွင်မြည်သည့်နည်းနှင့်ဂုဏ်ယူနိုင်ခွင့်ရှိကြပါသည်။မိမိတို့၏လက်ရများတည်နေရခြင်းအတွက်မိမိတို့၏အဆွေနယ်များဂုံယူရည်နိုင်ကြလိမ့်မည်ဟုကြိုတင်ပြီးစိတ်ကူးရင်နဲ့ကြသည်ဆိုလင်ပါလင်စိတ်ကူးရင်နဲ့ကြသည်ဆိုပါလင်လဲနောက်တိုင်းသားများအတွက်မှာဟုတ်ကောင်းဟုတ်ပေလိမ့်မည်ကျွန်တို့မြန်မာလူမျိုးအတွက်မှာအတိတ်ပဲမရှိလာချေဒီကအဆက်နွယ်များမှာဂုံယူခြင်းနဲ့ရှင်းအောင်အင်္ဂလန်ပြည်တွင်ရှေးစပီးယား၏အဆက်နွယ်များပေါ်တရား၏အဆက်နွယ်များကျန်ရှိနေသေးပါကငါတို့ဤဘေးငါတို့ဤဘီငါတို့ဤဘင်သည်ပြည့်စက်ရေးဆရာကြီးရှေးစပီးယားဖြစ်သည်ငါတို့ဤဘီသို့မဟုတ်ဘင်သည်ဗော်ဒရားဖြစ်သည်စသည်ဖြင့်ဂုံယူကြောဝနိုင်ခွင့်ရှိကြပေလိမ့်မည်ကျွန်တို့မြန်မာလူမျိုးဖို့မှာကမိမိတို့ဤဆက်နွယ်ကို30မြလောက်ထက်ပို၍အမှတ်အသားပြုနိုင်သူရှားပေလိမ့်မည်ဘယ်ကြောင့်ဆိုသောရှေးစပီးယားကရှေးစပီးယားကလေးမွေးတော်လဲမြန်မာပြည်ထုံးစံမှာဥဖေသိန်းကဖေသိန်းကလေးမွေးသည်မဟုတ်ရွှေဦးတောင်ကြီးကရွှေဦးတောင်ကလေးမွေးသည်မဟုတ်ပဲ340ဆိုလင်ဘိုးဘေးတို့ဤအမည်များပြောက်ွယ်သွားတဲ့သောကြောင့်ဖြစ်လေ၏ဥပမာဆိုသောကျွန်ုပ်ဖခင်ဤနှမဝန်ခွက်တယောက်ကလက်ဝဲသုံးရမက်ကြီးသည်ကျွန်ုပ်တို့ဤအဆက်အနွယ်ဖြစ်သည်ဟုပြောဘူးရာကျွန်ုပ်ကဖခင်အားမေးကြည့်သောအခါဖခင်ကလက်ဝဲသုံးရနှင့်ဆက်သည်မဟုတ်ဘိုးတော်ဖခင်လက်ထက်သုံးပန်းမင်းကြီးဆိုသူနှင့်သာဆက်ရှိသည်ဟုပြော၏ကျွန်ုပ်သည်သူတို့မောင်နှမတစ်ယောက်ကိုတိတ်ဆိုင်ပေးသောအခါတယောက်တည်းမျိုးပြောကြ၍ငင်းခုန်ကြ၏မိသူ၏ဇကားကိုအတီးပြုရမည်မပြောတတ်အောင်ရှိတော်သည်သို့ဖြစ်၍အကြသေးမိကလက်ဝဲသံရာ၏မွေးဖွားရာဇာတိကြောင့်နှင့်ပတ်သက်၍မဂ္ဂဇင်းနှင့်သတင်းစာများတွင်အငင်းခုန်ဖြစ်ကြသည့်အခါကျွန်ုပ်သည်ခိုင်လုံသောတက်သေးသားကလင်မြနိုင်ခြင်းမရှိသည့်အတွက်ကြောင့်လက်ဝဲသံရာသည်ကျွန်ုပ်၏အဆက်အနွယ်ဖြစ်ပါသည်ဟုထုတ်ဖော်ရေးသားခြင်းမပြုဘဲစိတ်ဆိတ်နေခြင်းဖြစ်ပါသည်အကယ်၍ကျွန်ုပ်တို့မြန်မာပြည်တွင်ဖခင်၏အမိကိုဆက်ခံရသောထုံးစံရှိခဲ့ပါမူကျွန်ုပ်သည်ဦးမြတ်ဆန်တယောက်ဖြစ်၍မဲဇာတောင်ကြီးရတုအတွက်ဂုံယူရမည်ဆိုကယူနိုင်ခွင့်ရှိပေလိမ့်မည်ဆိုလိုခြင်းမှာမိမိ၏လက်ရာများတည်နေရသည့်အတွက်ကြောင့်မိမိကကြိုတင်ဂုံယူခြင်းဟူသည်မှာအထူးသဖြင့်ကျွန်ုပ်တို့မြန်မာပြည်သားတယောက်ဖို့ရ၌အဓိပ္ပာယ်မရှိလာပေ
ဒီကကျွန်ုပ်ဤယုံကြည်ချက်တဲ့ကျွန်ုပ်ဤလက်ရချို့တည်နေရပါမူမိမိအတွက်စိတ်ကူးရင်သဘောမျိုးနဲ့ကြိုတင်ဂုဏ်ယူခြင်းမရှိတော့လဲနောက်လာနောက်သားများဤအကျိုးအတွက်ဝမ်းသာမိခြင်းကိုမူကားဝန်ခံခဲ့ပြီးပါပြီကျွန်ုပ်ဤလောကုတ္တရာရေးဆိုင်ရာစာပေများမှာပြောပြနေခြင်းတက်သည့်စာရေးဆရာတယောက်ဤလက်ရများသာဖြစ်သည်ဟုဤခေတ်လူများကထူးသဖြင့်လူကြီးပိုင်းကနှာခေါင်းရှုံးခြင်းကြာမည်ဖြစ်တော်လဲနောက်ခင်များနိုင်မူမြည်သည့်ပုဂ္ဂိုလ်မျိုးကရည်သည့်ဖြစ်သည်တဘာဝဒီဟုသောစံချိန်ထိုးကြည့်၍ကန့်ညီသည်ဆိုလျှင်လက်ခံမှုအသိရှိ၍လွတ်လပ်စွာစဉ်းစားရသောလူငယ်လူလတ်များပေါ်ပေါက်လာလိမ့်မည်ဟုယုံကြည်သည့်အတွက်ကြောင့်ကျွန်ုပ်၏လက်ရာများမှာယခုထက်ရေပန်းစားလိမ့်မည်ဟုကျွန်ုပ်မျှော်လင့်မိပါသည်ကျွန်ုပ်၏လောကုတ္တရာကြီးရဆိုင်လောကုတ္တရာကြီးရလက်ရာများသည်တမာတိနှင့်တတိကို၎င်းဓမ္မရလုံးနှင့်ဝိပဿနာလုပ်ကို၎င်းပိုင်ပိုင်ခြားခြားနားလည်၍တဲတဲကွဲကွဲရှင်းလင်းရှင်းရှင်းလင်းလင်းတင်ပြတတ်သောပုဂ္ဂိုလ်မျိုးအလွန်ရှားပါး၍ထွေးလုံးရစ်ပတ်ဖြစ်နေကြရချသည့်ယောဂီများသာပေါ်များလာသည့်ဤခေတ်မြန်မာပြည်တွင်ကျွန်ုပ်ကိုယ်တိုင်ကထေရဝါထေကြီးဝါကြီးဆရာတော်ကြီးတပါမဟုတ်သည့်အတွက်ကြောင့်ဖိုးလေးတကြောဖြစ်အောင်ခေစားသည်ဟုမဆိုနိုင်စေကာမူဤခေတ်မျိုး၌ဤများလောက်လက်ခံကြသည့်လက်ခံကြခြင်းပင်ဒီပင်လင်ပုဂ္ဂိုလ်ဆွဲကင်း၍လွတ်လပ်စွာစင်စားဆင်ခြင်ဝင်သောနောင်ခင့်များသို့ရောက်သောအခါ၌မတရားဖို့တရားကိုလိုလားသူများရှိနေသည်သမျှကာလပတ်လုံးနိနေတရားတစ်ခုနေဖြင့်တည်နေရစ်လိမ့်မည်ဟုမျှော်လင့်ယုံသာမကယုံကြည်လျက်ရှိပါသည်ဇာတိဆရာတယောက်ဖြစ်ရခြင်းအတွက်အထင်ကြီးခံရသည့်အကြောင်းနှင့်အထင်သေးခံရမှုပုံဖြစ်ပျက်တစ်ခုကိုဤနေရာ၌ဖော်ပြလိုပါသည်ဒီကချီးမွမ်း၍ဝမ်းသာမိခြင်း၌1960ဇန်နဝါရီလတွင်ကျွန်ုပ်သည်ရန်ကုန်မြို့၌ရှိနေစဉ်ယောဂီဥဒင်ဤချမ်းတို့မိတ်ဆွေတယောက်နှင့်ရောက်သွား၏၎င်းချမ်းထဲ၌ဓမ္မယုံကြည်တစ်ခုဓမ္မယုံကြည်တစ်ခုရှိ၍အထက်တန်းရာရှိပင်စင်စားများသည်တင်းငွေနှစ်ပတ်လင်တစ်ချိန်ကြားတွေးဆောင်ကြ၍တရားဟောခြင်းသူကတဏှာဤများဟောခွင့်ရပြီးကြံသောအချိန်တွင်တရားဓမ္မဆွေးနွေးကြသောထုံးစံရှိ၏ဆင်းရဲဝဲပြီး၌လာရောက်သများသောပိဋကတ်20ကျော်ခန့်တို့အားယောဂီဥဒင်ကအလွန်ကောင်းမွန်စွာချက်ပြုတ်စီမံထားသည့်ထမင်းဟင်းများကိုအလွန်တန်ရှင်တက်ရစွာပြင်ဆင်ထားသည့်ဇပွဲရှိကြီးပေါ်တွင်ကျွေးမွေးပေသည်ချက်ပြုတ်ပုံဟင်းွယ်များဆုံးလင်းပုံနှင့်ပြင်ဆင်ထားပုံတို့ကိုမြင်ရခြင်းအပြင်အလူရှင်ယောဂီဥဒင်၏စေတနာထက်သန်ခြင်းကိုကျွန်ုပ်အကဲခံနိုင်ပါသည်လာရောက်ကြသည့်ပိဋကတ်များနှင့်အချို့မှာကျွန်ုပ်၏ဒိဋ္ဌိဒိဋ္ဌာမတ်တန်စာအုပ်ကိုဖတ်ဖူးထားကြသည့်ဖြစ်၍တရားဟောဖို့တိုက်တွန်းကြ၏ကျွန်ုပ်ကမူတရားတရှောင်းမဟောတတ်ပဲဒိဋ္ဌိဒိဋ္ဌံမတ်တံစာအုပ်၌ပါရှိသောအကြောင်းအရာများနှင့်ပတ်သက်၍ဆွေးနွေးမြင်ရင်ပြုလုပ်ကြပါလင်ဖြေဆိုပါမည်ထိုစာအုပ်မှာပါအခြားသောအကြောင်းအရာများကိုမေးမြန်းကြပါမူကားကျွန်ုပ်ဖြေဆိုလောက်အောင်မတွက်ကြပါဟု၍အတိအလင်းဖော်ထုတ်ဝန်ခံရပါသည်လာရောက်ကြသောဧည့်သည်များနှင့်အထက်တန်းရာရှိကြီးတယောက်ကမူကျွန်ုပ်ဤသို့ချဉ်းကပ်၍ကျွန်ုပ်ဤဒိဋ္ဌိဒိဋ္ဌံမတ်တံစာအုပ်၌ရေးသားရှင်းလင်းပြသောပုံကိုလှိုက်လဲဝမ်းမြောက်စွာခြေကျူးပါပေသည်ကျွန်ုပ်မှာကျွန်ုပ်ရေးခဲ့မှုသည့်စာအုပ်များနဲ့ပတ်သက်၍ရံပန်ရံခါချီးကျူးစကားပြောခြင်းများကိုကြုံရဘူးပါ၏။ဇုံတော်ဝိထုများစွန်စားကံများအလွမ်းဆွေများပါသည့်ဝိထုများနဲ့ပတ်သက်၍ချီးမွမ်းခြင်းများကိုကြားရသည့်အခါ၎င်းစာအုပ်များမှာများသောအားဖြင့်မိသောဝိထုများဖြစ်၍မိဘုံမိနီကောင်းလင်ကောင်းမြီကိုပိုင်စေကုမဟုတ်ခြင်းကိုကိုဘသာကိုသိသည့်ဖြစ်သောကြောင့်ချီးမွမ်းစကားပြောခြင်းတွင်ဝမ်းမြောက်လောက်အောင်မရှိသဖြင့်ပြောသည့်သူများကိုမိသောဝိထုများဖြစ်ပါသည်ဟုဆိုကားမူလဝိထုအမည်နဲ့တကွဖွင့်ဟ၍ပြောလေရှိသည်ထထန်ရာရှိကြီးတယောက်ကမင်းကြီးဖြစ်ပေလိမ့်မည်ထထန်ရာရှိကြီးတယောက်ကဒိဋ္ဌိဒိဋ္ဌမတ်တန်ကြောင့်ကိုအချို့လူများကြားလောင်အောင်ချီးမွမ်းပြောဆိုသောအခါ၌မူကားအဖိုးတန်လာသည်ဆိုကြသည့်လောကုတ္တရာကြီးရဖြစ်သည့်ပြင်မိခြင်းသို့မဟုတ်ခိုးချခြင်းမဟုတ်ဘဲမိမိအားထုတ်၍တွေ့ရမြင်ရသည့်အတိုင်းစာဖတ်သူများနားလည်အောင်ကြိုးကြိုးစားစားရေးသားထားခြင်းဖြစ်သည့်အတွက်ကြောင့်ထိုစာအုပ်အကြောင်းကိုလှိုက်လဲစွာချီးကျူးပြောဆိုခြင်းကိုကြားရသည်ကားဘေဒုံကားများနှင့်မတူအောင်ပီတိသောမနတဖြစ်မိပါသည်ကျွန်ုပ်၏မျက်စိထဲ၌အနှဲငယ်ညိုမဲ့သော၎င်းရာရှိကြီးအသားသည်အညိုရောင်ပြောက်၍ရွှေရောင်တောက်လာသည်ဟုထင်လာမိ၏နောက်ဆုံး၌ရာရှိကြီးသည်ကျွန်ုပ်နှင့်ခွဲခွာတော်မူပြုတွင်ပြောလိုက်သည်မှာကျွန်တော်တို့ကောင်းကောင်းကြီးသဘောပေါက်သွား၏ဆရာကြီးေဘာလဲဆိုတော့တရားဓမ္မကြောင်းဆိုတာမျိုးဟာစာရေးဆရာကရေးပြမှကောင်းတာကိုလို့တထစ်ချာယူဆလိုက်ပြီခမဟုပြောလေသည်ဒီကသဘောပေါက်ပြောသဘောပေါက်ပုံတစ်မျိုးတဲ့ထဲပါစကားကိုကြားရသောအခါလက်ကြောင်းဤသို့ရောက်အောင်မြှင့်တက်နေသောကျွန်ုပ်ဤဘဝင်သည်သူ့နေရာသို့ပြန်၍ခုံချလိုက်သည်ဖြင့်
ဖုတ်ခနဲ့မိတန်ကြလက်ရသည်ထင်၏လက်ဆာသာတော့သူဤယူမှာကျွန်ုပ်ကိုယ်တိုင်အထောက်ယူတွေ့ရသည့်သဘောတရားမျိုးကိုတင်ပြခြင်းမဟုတ်ဆာရေးဆရာကြီးစေကူညာဖြင့်ကြံဖန်တွေ့တော်ပြီးဆာရေးကောင်းသူတယောက်ဤရည်သားခြင်းမျိုးသာရဖြစ်သည်ဟုဆိုလိုဟန်ရှိပေသည်ထို့ဆိုလျင်စေကူတတ်၍ဆာရေးကောင်းသောဆာရေးဆရာတိုင်းရေးနိုင်သည်ဆိုသည့်ဒိဗေမျိုးတက်ရောက်လျက်ရှိ၏ထို့သူဤစကားသည်တဏှိယဖြင့်ချီကျူရရောက်ပေသည်မှန်တော်လဲကျွန်ုပ်ဖို့မူမှန်းချက်နှင့်နှမ်းထွက်ကွာသည်ဆိုသည့်စကားကဲ့သို့ဖြစ်နေ၏ဘယ်ကြောင့်ဆိုသောကိုယ်တိုင်အထောက်၍တွေ့ရသောအမြင်ကိုတင်ပြခြင်းနှင့်စိတ်ကုတက်၍ဇာရေးကောင်းပြီးရေးထားသည့်စာပေတို့မှလေးနေခြင်းရာဌာန၌ကြီးစွာသောခြားနာခြင်းရှိပေသောကြောင့်သည်ကျွန်ုပ်၏ဒိဋ္ဌိဒိဋ္ဌမတ်တန်စာအုပ်ကိုဖတ်ရှုကြသူအလုံးသည်ထိုမင်းကြီးကဲ့သို့ယူဆကြသည်ဆိုပါလင်ကျွန်ုပ်၏ကျမ်းစာအုပ်ကြာရှည်လင်းမြင့်ဒီနေရစ်ဖို့ဒီဒီဟုသောယုံကြည်ချက်မှာခက်ပြက်ပြက်ဖြစ်ရပေတော်မူ။တို့ရာတွင်တရားဓမ္မနှင့်ပတ်သက်၍ပုဂ္ဂလဒိဋ္ဌံသဘောမထားဘဲဓမ္မဒိဋ္ဌံဤဖြင့်ဆင်ញင်ကြမည်။နောင်လာနောက်သားများအတွက်မျှော်လင့်ချက်ရှိပါသေးသည်ဟုဖြေစီရပေသည်။ကျွန်ုပ်ယူဆတစ်ခုမှာလဲလူတတဝါသည်တခက်ထက်တခက်မိယုဖလာယူဆများကိုဖောက်ထွက်ဆင်ញင်တတ်သည့်စင်စားဤမျိုးတိုးတက်လျက်ရှိသည်ဟုယုံကြည်ပါသည်။ရဟောကြံကများကိုနေတရာဤနေဖြင့်အ내ပြန်၍ရေချင်းမျိုးထက်ဗုဒ္ဓညွန်ကြားတော်မူခဲ့သည့်ကျင့်စဉ်များယကိုတိုင်းအားထုတ်ပြီးခေစကားမျိုးခေဥပမာမျိုးဖြင့်ရေးသားတတ်ခြင်းသည်နောင်ခေလူများအတွက်သာ၍ထိရောက်နိုင်လိမ့်မည်ဟု၍လည်းမျှော်လင့်လျက်ရှိပါသည်တဲ့။ဒီဟာကိုကျင့်တရားအယူဆတဲ့။ဒိဋ္ဌိဒိဋ္ဌမတ်တန်စာကြည့်သောလောကတရားကြီးဟာစာအုပ်များကိုတော့ရေးသည်ရုပ်ရှင်ကားများကိုတော့ကြည်သည်ဟုကျွန်ုပ်အားချို့သောလောကုတ္တရာသမားဆိုသူများကကဲ့ရဲ့ခြင်းတည်း၏မိစေတယောက်ကဘယ်နဲ့လဲဗျာဘိုင်းစကုပ်တွေဘာတွေကြည်သည်တကူဟုကျွန်ုပ်အားမေးဘူးယာကျွန်ုပ်ကမကြည့်ရနေမလားဗျာဘိုင်းစကုပ်ဇန်ညွန့်တော်ရေးတယ်လင်ရေးခြင်းတည်းရဲ့ဟုကျွန်ုပ်ကဝါသနာတိုင်းခက်ရွယ်ရွယ်ပြန်ပြောလိုက်ပြီဒီအမှန်မှာကျွန်ုပ်ဒီအငီးပြေသဘောဖြင့်တခါတည်းရန်ဘိုင်းစကုပ်ကြည့်မိသည်မှန်တော်လဲဘိုင်းစကုပ်ဇန်ညွန့်မျိုးကမူငွေဝင်ကောင်းလာသည်ဆိုပြီးရေးခြင်းပြီးတော့လဲဆောင်ပါများရေးရခြင်းကဲ့သို့ရသာရှိတော်သည်မဟုတ်သောကြောင့်ရေးဖို့စိတ်မကူတော့ပါ။တို့ရတွင်ဘက်စကုတ်ကြည့်ခြင်းကြောင့်လူကြီးတယောက်ဖူရ၌သိခါပြက်သည်ဆိုသောလူများ၏အယူဆကုန်မူလက်မခံနိုင်ပါ။ဤအတွက်ကြောင့်သိခါပြက်သည်ဟုလူများကပြောလင်လဲကိစ္စမရှိခံနိုင်ရှိပါသည်။ကျွန်ုပ်ယူဆကားလူသည်ယဟန်မဟုတ်ဝမ်းစာကိုကိုးပါတာကိုရှာစားနေရသောတာဝန်ရှိသည်ဖြစ်သောကြောင့်တခါတည်းရန်အငြီးပြေသဘောနှင့်ပြောစရာအယုံကလေးများခံစားမိခြင်းတွေဘာပြစ်မှမဖြစ်နိုင်။လူတပည့်သားအားထိကဲ့နစ်နာစေခြင်းမရှိသေးသည်များမရှိသည်များကာလပတ်လုံးလူသားသည်ပြောစရာအာယုံကလေးများကိုအတိုင်းအရှင်နှင့်ခံစားလျင်အကျိုးမယုံနိုင်ဟုယူဆသည်ယဟန်ဝါနိုင်မူကျွန်ုပ်သည်နေဘူးလား၍သင်္ကန်းကိုခေါင်းပေါ်တည်မိဟုကြံမိခြင်းကိုပင်မလျော်ဟုထင်သင်နှင့်မပြုတ်လို့ပဲရှောင်ခဲ့ပုံကြောင့်ကိုရေးသားခဲ့ပူပါသည်ယဟန်များဖို့မှာပါဒာတိကဂုံနှင့်ပြည့်စုံရမည်လူများကြည်ညိုဝယ်ဖြင့်အောင်နေတတ်ရမည်ဟုဗုဒ္ဓကမိန့်တော်မူရာစင်စစ်မှာကြည်ညိုဝဲဖြစ်အောင်နေတတ်ပါမှလဲလူများကလူတန်းကြပြီးဝမ်းဝနိုင်မည်ဖြစ်၏ကိုဝန်းစားအတွက်ကိုရှာပြေးစားရသည့်လူသားများဖို့မှာတခါတည်းရန်စိတ်ရှင်ပြမှုအတွက်ကမဂုံအာယုံမျိုးခံစားခြင်းသည်လိုအပ်သည်ဟု၍ပင်ကျွန်ုပ်ထင်သည်လူကြည်ညိုအောင်ဆို၍ဟန်လုံးခြင်းသောလူများဖို့မှာရှောင်ခြင်းလဲရှောင်ကြသည်ထိုလူစုကကျွန်ုပ်အားကဲ့ရဲ့ခြင်းကြသည်လဲကျွန်ုပ်ဂရုစိုက်လိမ့်မည်မဟုတ်ချေဒီကကမကုံမဆောင်နိုင်သေးလင်တဲ့အချို့လူများကကျွန်ုပ်အားဟုတ်တော့ဟုတ်ပါသည်သို့တော့တရားသမားတယောက်ဆိုသောကြောင့်ရှောင်သင့်သည်ဟုပြောကြ၏ဤစကားကိုလည်းကျွန်ုပ်လက်မခံနိုင်ကြီးကျွန်ုပ်သည်ရမန်ရံကရဲ့တစ်ပတ်နှစ်ပတ်စသည်ဖြင့်စိတ်ညစ်ရာရဲ့သို့ချင်းကပ်၍ဥပုံရက်ရှိဆောင်ပြီးတရားအထုတ်လေးရှိရာထို့သို့သောအချိန်ပိုင်းခြားတွင်ပျော်ရွှင်မှုကိုရှောင်ခြင်းယုံတာမကသတိမွေးမြူခြင်းအပြင်မိမိ၏စိတ်ကိုဖြူစင်အောင်စိတ်အကြောင်းကိုသိရအောင်ကြိုးစားပူပါ၏။အိမ်တို့ပြန်လာ၍လောက်ခင်တို့ဝင်ရသောခါ၌မူတရားအထုံးစင်ကနေမျိုးမနေနိုင်ပါ။လက်ရှိခြေနေ၌လိုအပ်သည်ဟု၍လည်းမယူဆပါ။အိမ်တော်နှင့်နေထိုင်၍အပြမစရိယာတိတ်ခါဖို့ကိုမဆောင်ထိန်နိုင်သောလူများအဖို့မှဝယ်လန်းသဘင်နှင့်ရုပ်ရှင်ကြီးချင်းများလောက်ကိုရှောင်ခြင်းမှုမလိုအပ်ဟု၍ကျွန်ုပ်နားလည်ပါသည်။ကိုချင်းတရားပြင်တိတ်ခါနှင့်ဆိုင်သောယူဆကလည်းရှိသေး၏။ကျွန်ုပ်တို့အချိန်တိုင်းသားများထူးသဖြင့်မြန်မာလူမျိုးများသည်အသက်ရွယ်ကြီးပြင်းလာသည့်ခါ၌တိတ်ခါဆောင်ထင်းရသောဆင်လာရှိ၏ကျွန်ုပ်မှာအသက်80ကျော်ပြီဖြစ်တော်လဲကျန်းမာဖြက်လက်စွာရှိသည့်ခိုက်တွင်ချင်းလုံးခတ်ချင်းကြက်တောင်ရိုက်ချင်းစသောကစားနည်းကလေးများကိုလှုပ်ချင်သေး၏ထိုက်လျှောက်လဲကစားနိုင်ပါသေး၏
တို့ရတွင်မြတ်သူများကကလေးကလားရှိသည်အဖိုးကြီးဆော့သည်ဟုပြောကြမည်ဆိုသောကြောင့်အောင့်ဤ၍နေလိုက်ရ၏ဤကိစ္စမျိုး၌ကျွန်ုပ်သည်အနောက်တိုင်းသားများ၏ထုံးစံကိုသဘောကျ၏အသက်မြင့်မြတ်ကြီးသည်ဖြစ်စေခေါင်းသည်ရချင်းလို့ကိုလို့ကြသေးရာကျွန်ုပ်အလွန်တည်ကြလာသည်ညမမျက်စီများ၌အာကစားခြင်းလို့အလုံးသည်ကလေးတငယ်များ၏ပျော်ပါးနည်းဖြစ်သည်လူချင်းနှင့်မလျော်ဟုမှတ်ထင်ကြသည့်လက္ခဏာနှင့်ကိုယ်လက်လှူရှာခြင်းနှင့်စိတ်ပျော်ခြင်းဆိုင်ရာလုံမျိုးကိုလို့ကြမည်လင်ကမြင့်သည်ဟုမှတ်ထင်ကြလေသည်ဘိုင်စကယ်စီးခြင်းလို့ကိုပင်ကလေးကလားရှိသူမှတ်ထင်ပုံရကြလေရာဤတစ်ခုကိုမူကားမိသူကမိတို့ထင်ကြသည်ဖြစ်စေမျက်စီနားနှင့်သတိမချွေးရသည်များကာလပတ်လုံးဆက်လက်ပြုလို့လိမ့်မည်ဟုဆုံးဖြတ်ချက်ချထားပြီးဖြစ်လေသည်ကျေးဇူးများတင်ပါတယ်ခင်ဗျာနောက်လာမယ့်အကြောင်းအရာများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့တောင်းဆိုပါရစေခင်ဗျာ